โอเคရှင်ဒီနေ့ကတော့ဝန်သားလေးအချိုးချက်ချက်မဲ့ကစုံရွက်ကြော်မှာဖြစ်ပါတယ်။ကဲအားလုံးပဲဓမ္မစာမကောင်းရင်လည်းဒီဗီဒီယိုလေးကြည့်ပြီးတော့ဓမ္မတွေစကောင်းကြပါစေရှင်။ကျေးဇူးတင်ပါတယ်ရှင်။ကြည့်ပေးပါဦးနော်။